လေယူ33အပိုင်း39စပွဲသူအရက်ချိုပလင်ချသည့်အခါတွင်မင်းကလေးနှစ်ယောက်သည်ထိုင်ရာမှထလိုက်ကြသည်ဖေဖေကမျက်မှောင်ကြီးကုတ်ထားရမှစကားလက်ကိုတစ်ချက်လှမ်းကြည့်ပြီးစကားပြောစရာရှိသဖြင့်ခဏလောက်နေခဲ့ရန်အမိန့်ပေးသည်စကားလက်ကအာကိုတကြီးဖြင့်မီလာနီကိုလှမ်းကြည့်လိုက်သည်တို့ရတွင်မီလာနီလည်းဘာမှမတတ်နိုင်လက်ထဲကလက်ကင်ပဝါကိုလုံးချေကအသာထွက်လာခဲ့သည်ဆွဲရက်ကကိုအတန်မမီအောင်ဆေးပစ်ခဲ့သည်တကယ်ပြောစမ်းမအောင်ဘာပြောချင်သေးသလဲလုပ်ပုံကနည်းနည်းမှမဟုတ်ဘူးမုတ်ဆိုးမှဖြစ်တာဖြစ်ဘာမှမကြသေးဘူးအခုနောက်ရင်ထောင်နေပြန်ပြီတူတူဖေဖေတူတူအစိကန်တွေအမေကြားတော့ဘာဖြစ်သလဲအားလုံးသိပြီသားဟိုးလေးတကြောကြောဖြစ်နေပြီတော်တဲ့သမီးမိဘမျက်နှာအိုးမဲ့တုတ်တယ်မအေးလဲသူ့စိတ်ကြောင့်အိရာတွေလဲနေပြီငါ့ကိုလည်းခေါင်းမဖော်ရဲအောင်လုပ်တယ်ထွေသိချက်စရာကောင်းတာပဲဒီတခါငါ့ကိုမျက်ရည်ကမထိုးနဲ့နော်ဒါပဲဖေဖေကဒေါသတကြီးပြောနေသည်အတန်ကတုံနေသည်စကားလက်မျက်ရည်တွေဝဲကငိုချင်လာသည်နင့်ကြောင့်ငါသိတယ်လင်းသေးတာတော့မကြသေးဘူးမဟုတ်ကဟုတ်ကသတင်းကကြားရပြီငိုမနေနဲ့ဒီနေ့စကားပြောချင်မရဘူးဘူကြီးပတလာဆိုတဲ့ကောင်းစီကိုတွားရအောင်မယ်ငါသမီးရဲ့ဂုံသိက္ခာကိုဖျက်ရဲကောင်းမနက်ကြမှာထပ်ပြောမယ်။လကားပဲ။ဘာမှအသုံးမကျဘူး။မနက်ဖြန်မြိုင်းသားရကိုပြန်လိုက်ရမယ်။အစင်းနဲ့ပြန်ထား။ဒီမှာကြာကြာထားရင်ဒီထပ်ပို့ပြီးအရှက်ကွယ်မှာ။ငိုမနေနဲ့။နေရငါ့ကိုတော်တော်ဒုက္ခပေးတယ်။အိမ်မှာကိစ္စများရတဲ့အထက်သူ့ကိစ္စကဒီထိလိုက်လာရတယ်။တော်ပြီတော်ပြီငိုမနေနဲ့။မီလာနီနဲ့ဒေါ်လေးပစ်တီကအစောကြီးအိပ်ပျော်နေပြီ။ပူနွေးသည့်အမောင်ထုတဲ့တွင်စကားလည်းအိပ်မပျော်။ရှင်내ကလေးနေသည်ယခုမှအတလန်နာတွင်ပျော်ပျော်ပြပနေရမည်ကြံကားရှိသည်မြင်သားရကိုပြန်ရတော့မည်မိမိကိုမျက်နှာပြရတော့မည်ခေါင်းအုံပေါ်တွင်မျက်နှာအပ်၍စကားလည်းလူးလိမ့်နေမိသည်ထိုစဉ်တိတ်ဆိတ်သောလမ်းမဘက်စီမှအတန်တန်ကြားရသည်တဲခွေချင်းမရှိတော့လဲသူကြားနေကြအတန်စကားလက်သည်အိယာမှထလာကပရင်းဝတွင်ရက်သည်အဝင်လမ်းမှသည်တပင်အုံများအောက်တွင်မှောင်နေသည်ကောင်းကင်တွင်ကျေရိုးကခက်မိန်မိန်လက်နေသည်အတန်ကတဖြည်းဖြည်းနီးလာသည်ယထာဘိန်းသံများနှင့်တဖြောက်ဖြောက်မြည်သောမြင်းခွာသံများဖြစ်သည်စကားပြောသံများကိုလည်းကြားရသည်စကားလည်းရုတ်တရက်ပြုံးလိုက်မိသည်အတန်အော်အော်မူးမူးနှင့်တချင်းဆိုလာသည်ဖေဖေအတန်ကိုကြားရသည်ထုံးစံအတိုင်းဖေဖေမူးလာပြီအမိုးပလက်ဘာဂီယထာသည်အင်းရှိစင်ဝင်တွင်ရက်လိုက်သည်ယထာပေါ်မှဆင်းလာသည်မမဲတရံကိုမြင်ရ၏ဖေဖေတယောက်တည်းမဟုတ်အဖော်တယောက်ပါလာသည်တကားပွင့်တန်နဲ့ဖေဖေအတန်ကိုကြားရသည်ခုရောဘတ်အင်မတ်ရဲ့တခြင်းဥဆိုပြမယ်ဒီတခြင်းကိုငါတို့ကြီးရဖို့ကောင်းနေကွဒီတခြင်းကိုဦးလေးတက်ပေးမယ်ဟာတိတ်ကောင်းတာဗောဦးရအဖော်ကခတ်အုပ်အုပ်ရေ၍ပြောသည်အတန်ကခတ်ဝဲဝဲဒါပေမဲ့ခုမဆိုနေနဲ့ဦးဦးနောက်ကြမှဆိုပြပါဟုတ်တော့ဘူကြီးပတလာအတန်ပါလားဒုက္ခစကားလက်လန့်သွားသည်တို့ရတွင်ချက်ချင်းအားတင်းလိုက်သည်တယောက်နဲ့တယောက်တနက်ဖြစ်မပြစ်ခဲကြသည့်အတွက်တော်သေးသည်အရမူးမူးဖြစ်အိမ်တို့နှစ်ယောက်အတူတူပြန်လာကြပုံကိုထောက်လင်းအစဉ်ပြေလာကြပုံရသည်အိုးမရဘူးအခုဆိုပြမယ်ငါတူကြီးလည်းနားထောင်ရမယ်နားမထောင်ရင်အော်ရင်းနယ်သားတော့တနက်နဲ့ပြစ်အသက်ပဲအော်ရင်းနယ်သားမဟုတ်ပါဘူးချာလစ်တန်နယ်သားပါအတူတူပဲชาร์ลส์ตันเนดาก็ตาပြီးတော့ซูသေးတယ်ชาร์ลส์ตันမာလီငါခင်မှာ2ယောက်ရှိတယ်ชาร์ลส์ตันသားလဲซูတာပဲစကားလက်တထိတ်ထိတ်ဖြစ်နေသည်စကားလက်ကအပေါ်ယုံအင်းကြီးဘာကလေးခြုံလိုက်သည်သူဘာလို့ရမြင်နေဘာမှမတတ်နိုင်ဤအချိန်တွင်အိမ်အောင်စင်းကသူ့အဖေကိုတွဲခေါ်ယူလဲမဖြစ်ဖေဖေကအိမ်ထဲလဲမဝင်ဝင်းချန်ဇီယိုတိုင်ကိုကာ၍အတန်အော်အော်ကြီးဖြစ်တချင်းဆိုနေသည်အင်းမိဘချင်းတွေတည်ရင်ဒုက္ခစကားလက်ဗရင်းပေါက်ပေါင်တွေလက်ထောက်၍အရေးအခြေကိုကြည့်သည်ဖေဖေကစိုးပေါက်မမှန်စိုးပေါက်မမှန်အတန်မမှန်ဆိုလျင်တော်တော်နားထောင်ကောင်းမိတခြင်းဖြစ်သည်ဤတခြင်းကိုစကားလက်ကြိုက်သည်ချစ်သူရဲ့ကောင်းအိပ်ပျော်ရာနေမည်မိမလာကလေးတယောက်ရဲ့အထီးကျန်ဘဝပဲချစ်သူတို့ကသူနီးမှာငူကြီးကတပြင်းချာရှာပါလေ
စကားလက်ကလွမ်းစရာတီးကိုစိတ်ထဲကလိုက်၍ညင်းနေသည်ထို့စဉ်ဒေါ်လေးပတီနဲ့မီလာနီတို့အခန်းထဲမှလှုပ်လှုပ်ရွတ်ရွတ်အတန်များကိုကြားရသည်သူ့ဖို့ကိစ္စမရှိအဖေအကြောင်းကိုတီးပြီးသားဖေဖေမူးလာလျင်ဤတို့တချင်းဆိုမြဲအော်ကျဲဟစ်ချေလုံးမြဲတို့ရရင်ဒေါ်လေးပတီနဲ့မီလာနီတို့အဖို့မူအသက်အဆန်းဖေဖေလိုရရင်ကြမ်းကြမ်းယောက်ျားကြီးမျိုးကိုမတွေ့ဘူးသေးယခုအဖြစ်ကိုတီးလျင်လမ်းဖြန့်၍မူးမေးကုန်ကြမည်လို့ဟုမဆိုနိုင်တရံနှစ်ခုသည်ပူးသွားကြကစေဝင်လှေကားသို့တက်လာသည်တကားကိုခတ်အုပ်အုပ်ခောက်တံပေါ်လာသည်ငါဆင်းသွားမှထင်နေဖေဖေဖြစ်နေတော့ငါပဲဆင်းမှကောင်းမှာတော်လေးပတီသာဆိုရင်တော့ဖေဖေစီမရောက်ခင်တက်တည်မှာစကားလက်တွေးသည်အစီကံတွေသိရင်မကောင်းဖေဖေဖြစ်လာပုံကိုအစီကံတွေမသိစေချင်ဦးလေးပီတာကအဲ့ရသို့တွဲဖို့လေသူ့ကိုအယံမှုသမားထင်ပြီးတဲဖို့ကြသလားစသဖြင့်စူစူပူပူလှုပ်အောင်မည်ဖေဖေကိုကင်တွေတတ်သူဆိုရင်ညင်သာယာကဘန္နာစိုးကြီးပေါ့တယောက်သာရှိသည်စကားလက်ကညဝေအင်ကြီးရှိကိုလေပင်ထီအောင်ကျဲသီးတက်လိုက်ပြီးဖျောင်းနိုင်တဲ့တိုင်ကိုမိညီကအောက်ထပ်ခန်းမတဲသူဆင်းလာခဲ့သည်ဖျောင်းနိုင်ကိုခုံမော်ရင်းစိုက်ပြီးနောက်ခန်းမကြီးတကောက်ကိုဖွင့်လိုက်သည်မုံကြီးကြီးအလင်းရောင်ထဲတွင်တတတရရဝစ်စားထားသည့်ရပ်ပဒလာကိုမြင်ရ၏အယက်ပုပုဗလကောင်းကောင်းသူ့အဖေကိုတွဲထားသည်စောစောကတချင်းတံမှာတတိမမေ့ခင်နောက်ဆုံးတချင်းဖြစ်ဟန်တူသည်ရပ်ပဒလာ၏ပခုံးကိုတိုင်းလျက်အုတ်ထုတ်လည်းမပါတော့လေစည်းကနရွယ်နာရောက်နေပြီရှေလျားဖြူဖွေးသည့်စပင်များကဖျို့ဖျဲရှက်အင်းကြီးပေါ်တွင်အယက်တွေစွန်းထင်လျက်မင်းအဖေမဟုတ်လားဘူကြီးပဒလာ၏ခက်ညူညူမျက်နာဘောကမျိုးလုံးများကခက်လောင်လောင်ရပ်ပဒလာကဖယိုဖျဲဝတ်ထားသည့်စကားလက်ကိုတစ်ချက်လှမ်းကြည့်သည်သူ့အကြည့်သည်ညဝေအင်းကြီးရှိကိုဖောက်ထွက်သွားသည်ဟုထင်ရသည်အထဲခေါ်ကလေးစကားလက်ကခတ်တူတူပြောသည်သူ့အဝတ်အစားကြောင့်ရှက်နေသည်ဤလူကသူ့ကိုလောင်တော့မည်ဤလူနည်းမှပြန်လာရသည်ဟုဖေဖေကိုစိတ်ဆိုးသည်ရပ်ပဒလာကဖေဖေကိုရှေ့သို့တွန်းပို့သည်အပေါ်တော့ကိုတွဲပို့ပေးရမလားမင်းတယောက်တည်းမနိုင်ဘူးသူ့ကိုကြီးကတိတ်လေးတယ်ရဲတင်းလာသည့်ရပ်ပဒလာ၏စကားများကြောင့်စကားလက်အံ့ဩသင့်သည်ရပ်ပဒလာသာအိမ်ပေါ်ထိတက်လိုက်လာလျင်အခန်းထဲတွင်တုံ့နေကြသည့်ဒေါ်လေးပတီနှင့်မီလာနီမိတို့ရှိမည်နီဟွန်းနေပါစေအိမ်ခန်းထဲကစတီပေါ်မှာပဲထားခဲ့စတီလားစတီလားအရေးတဲ့နောက်မလီစမ်းပါနဲ့ရှင်ကဲချချဒီပေါ်မှာချဖနက်တွေချုပ်ပေးရအောင်မလားနေပါစေသူဒီလိုပဲအိတ်တက်တယ်ရပ်ပဒလာဖေဖေချစ်တော်များကိုဆိုဖာပေါ်သို့တင်ပြီးခတ်တိုးတိုးရည်သည်စကားလက်သူ့စကားကြောင့်သူ့နှာခမ်းကိုပြက်ထွက်အောင်ကပ်ပစ်လိုက်ခြင်းသည်ကဲကျေးဇူးတင်ပါတယ်ပြန်မာတော့ရပ်ပဒလာကခက်မိန်မိန်ခမ်းမဆောင်ထဲမှပြန်ထွက်သွားသည်ပရင်းမောက်ပေါင်တွင်တင်ပြစ်ခဲ့သည့်အုတ်ထုတ်ကူကောက်ယူသည်တနင်းကလေးနှင့်ညစာလာဆိုင်တွေ့ကြသည်လားဩရပ်ပဒလာကတကားကိုအတန်မမီအောင်နောက်ပြန်ပိတ်၍ထွက်သွားသည်နောက်ဖေးတန်လျာအစီကံတွေလာ၍နနက်စာမပြင်းမီနနက်9နာရီခွဲတယ်စကားလက်အိယာမှာထသည်တိတ်ဆိတ်နေသည့်အိမ်အောင်ထက်ကိုဆင်းသွားသည်ဖေဖေနိုးနေသည်ကြည်စံထိတ်ဖူးလို့ခြုံနေသည့်သူ့ခေါင်ကိုလက်နက်ဖက်ဖြင့်ဖြစ်ညစ်ပုတ်ရင်းထိုင်ကုန်ပေါ်တွင်ထိုင်နေသည်စကားလက်ဆင်းလာသည့်အခါတွင်လှမ်းကြည့်သည်မျက်ရိုးတွေကိုက်နေသည်ဖေဖေလူပုံကောင်းသေးရဲ့လားစကားလက်ခတ်တိုးတိုးကျင်းသည်ဘယ်ချိန်ကျမှပြန်လာတယ်ပြန်လာတော့လေအေးအေးဆေးဆေးမဟုတ်ဘူးအရက်မူပြီးတချင်းတွေဆိုလာတယ်အိမ်ကြီးချင်းတွေအကုန်နိုးကုန်လာပဲတချင်းဆိုတယ်ဟုတ်လားဒါပေါ်စုညံ့နေတာပဲဖေဖေတို့ဘာမှမမှတ်မိတော့ဘူးဖေဖေကသာမမှတ်မိတယ်အိမ်ကြီးနားချင်းတွေကလေတေတောင်မေးတော့မှမဟုတ်ဘူးဒေါ်လေးပစ်တီနဲ့မီလာနီတို့ကောဘလို့ထင်ကြမလဲဒုက္ခပဲဖေဖေကရှာလေးကြီးဖြစ်ပြောက၆သွေးနေသည့်နှက္ခမ်းများကိုရက်လိုက်ဖေဖေကတော့ကစားတာပဲမှတ်မိတယ်။ဒီနောက်ဘာဖြစ်မှန်းမသိတော့ဘူး။ကစားတယ်ဟုတ်လား။ဘတလာဆိုတဲ့တရားပေါ့။သူကဒီနားမှာသူ့လောက်ပိုကကစားကောင်းတဲ့လူတယောက်မှမရှိဘူးလို့ကြွားတာနဲ့မခံချင်လို့ကစားလိုက်တာ။ဘလောက်ရှုံးသွားတယ်လဲ။ဘယ်ရှုံးမလဲဖေဖေပဲနိုင်တာပေါ့။အရက်ကလေးတစ်ခွက်နှစ်ခွက်လောက်တောက်ပြီးသားကစားရရင်ဖေဖေဘယ်တော့မှပိုကမရှုံးဘူး။ဖေဖေပတ်ဆိုင်အီလည်းကြည့်ပါဦး။ဖေဖေကခက်ခဲပင်ပန်းစွာလှုပ်ရှားကအင်းကြီးအိတ်ထဲမှာတရေပဆန်အိတ်ကိုဖွင့်လိုက်သည်တရေအိတ်ထဲတွင်တပြားများမရှိဖေဖေသည်
ိတ်ပြက်လက်ပြက်ဖြင့်ပတ်စံအိမ်ကိုကြည့်နေသည်ဟင်ငွေ900မရှိတော့ပါလားသမီးမေမေဘူးပိတ်ဆို့မှုကိုဖျက်၍ရောက်လာတဲ့မှောင်ခိုနိုင်ငံသားပစ္စည်းတွေဝယ်ဖို့ယူလာတာပြန်စိတ်တောင်မကြမ်းတော့ဘူးစကားလက်ကဟာလာဟင်းလင်းဖြစ်နေသည့်တရေအိတ်ကိုကြည့်ရင်စိတ်ကူးတစ်ခုပေါ်လာသည်ဒီမျိုးမှာသမီးတော်ခေါင်းဖော်ရဲတော့မှာမဟုတ်ဘူးဖေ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 လောက်တာနဲ့အလုံးအရှက်ကွဲကုန်ပြီတော်တော့ကွေးမပြောနဲ့တော့ခေါင်းခါရတဲ့အထေဘူကြီးပတလာလိုလူမျိုးနဲ့အရက်မူးပြီးအိမ်ပြန်လာတယ်ပြီးတော့ခုနှစ်သန်းတင်ပြီးတချင်းတွေဆိုလာတယ်ပါလာတဲ့ပတ်စံနဲ့အကုန်ဖဲရှုံးပြစ်တယ်ဒီကောင်ကပိုကသိပ်ဆွဲကောင်တယ်ဒီလောက်ဖဲရိုက်တော်တဲ့ကောင်လူကြီးလူကောင်မဖြစ်နိုင်ဘူးပြီးတော့မိမိကြားရင်ဘာပြောမလဲဖေဖေကမောကြည့်လိုက်သည်သူမျက်နာတွင်အထိတ်တလန့်အေးအယောင်ပေါ်နေသည်သမီးမိမိကတော့စိတ်ထိခိုက်ပါပဲဒါတော့ဖေဖေပဲစဉ်းစားကြည့်ဖို့သမီးဟာမိဘမျက်နာကိုအိုးမဲတုတ်တယ်လို့ဖေဖေမနည်းညကပဲပြောခဲ့တယ်တက်သားတွေရံမုံွေအတွက်ဝင်ကတာလေးကိုအကြီးအကျယ်လှုပ်ပြောလိုက်တာစကားလည်းရှက်တယ်ငုံမိလိမ့်မယ်ကေတော်ပါတော့ကွယ်မပြောပါနဲ့တော့ခေါင်းကိုက်လာပြီဒါတွေဆက်ပြောရင်ဖေဖေခေါင်းကွဲထွက်တော့မယ်ဖေဖေပဲပြောတာမဟုတ်လားသမီးကကဲတော်ပါတော့ဗျာကျုပ်တောင်းမှန်ပါတယ်ကျုပ်ပြောမိတာမှားပါတယ်တော်ပါတော့စကားလက်အိုဟာယာဆိုတဲ့မိန်းကလေးကမျိုးချစ်စိတ်ရှိတဲ့မိန်းကလေးဘိုင်းကောင်းကြောက်ပြီဟုတ်ပြီလားသမီးကိုအရှက်တဝဲဖြစ်အောင်အိမ်ပြန်ခေါ်ဦးမလားမခေါ်ပါဘူးကွယ်အစကတည်းကခေါ်ဖို့စိတ်ကူးမရှိပါဘူးစတာပါဖေဖေဖဲရှုံးတာကိုလည်းမိမိကိုတော့မပြောပါနဲ့အကုန်ကြများရလို့စိတ်ညစ်နေတာဒီမှာဆက်နေခွင့်ပြုရမယ်ပြီးတော့သမီးကိစ္စဟာဘာမှမဟုတ်ဘူးအဖွားကြီးရဲ့အတွင်းပြောတာဆိုတာမိမိကိုပြောရမယ်ဒီလိုဆိုရင်သမီးလည်းမပြောဘူးဖေဖေကသူ့သမီးကိုစိတ်မချမ်းမသာဖြစ်ကြည့်သည်ဖေဖေကိုချင်းချောင်နေရလားမင်းညကဖေဖေလို့ပုံဟာအရှက်တကွေးဖြစ်စရာမဟုတ်ဘူးလားကဲကဲကဲဒါတွေအားလုံးတင်မုန်းချီလိုက်ပြီနေစမ်းမအောင်ဒေါ်လေးပစ်ဒီတို့အိမ်မှာဘရန်ဒီလေးပါလိမ့်မထားဘူးလားဖေဖေသိတ်ခေါင်းကိုက်စကားလက်ချေပြားထောက်ရီထွက်သွားသည်ခန်းမကြီးထဲမှာတဆင့်သမင်းစားခန်းတို့ဝင်ကဘရန်ဒီပလင်းကိုယူလာသည်။သူနှင့်မီလာနီတို့ကဘရန်ဒီကိုအမူးပြေစေဟုခေါ်သည်။ဒေါ်လီပီတီတယောက်ရင်တလက်လက်ခုံပြီးမူးလျင်သို့မဟုတ်မူးသည်ဟုထင်လျင်တကြိုက်လောက်တောက်တတ်သည်။သူမျက်နာကအောင်ပွဲရသည့်မျက်နာ။ဖေဖေကိုအာခံခဲ့ရသည့်အတွက်ရှက်ဟန်မရှိ။မမေ့စီမိသူတွေမိတို့ရေရေယူဆိုင်စရာမလိုတော့။သူ့ဘက်ကဖေဖေရှိနေပြီ။အတလန္နာတွင်နေရခဲ့ရတော့မည်။သူကြိုက်တယ်လို့နေရတော့မည်။တော်လေးပစ်တီဆိုသည်ကလည်းမှုစရာမရှိစကားလက်သည်ဗီဒီယိုကိုလှက်ကဘရန်ဒီပလင်းကိုရင်မှာပိုက်ထားသည်မမုံပင်ချောင်းပေတွင်ပျော်ပွဲစားထွက်မည်ကြောက်တောင်တွင်ကောင်လုံးတွင်ပျော်ပွဲစားသွားကြမည်အဲ့ခံပွဲများကာပွဲများသို့သွားရတော့မည်ညကာပွဲများသို့သွားရတော့မည်ဘာကီဖြစ်လေငင်းကန်ထွက်မည်တနင်္ဂနွေနေ့ညစာစားပွဲများသို့သွားရတော့မည်အတလန္နာတွင်သူသည်ယောက်ျားပြူတွေဝိုင်းဝိုင်းလေတော်မြေဘဟုချက်မာတွင်ရောက်နေမြေစေယုံသွားပြီးနည်းနည်းပပလှုပ်ပြလိုက်ရင်ယောက်ျားပြူတွေကလည်းသဘောကျသည်စေယုံကိုစိတ်မပြတ်မြိုင်သားရကသူ့သောချံတွင်အပင်ကိုလှုပ်လိုက်သည်နှင့်ပင်မဲ့တွေတဖြုတ်ဖြုတ်ကြွေးကြတဲ့ကဲ့သို့စကားလက်လိုမင်းကလေးလက်ထဲသို့ယောက်ျားလေးတွေတယောက်ပြီးတယောက်ရောက်လာရတော်မြေစကားလက်ကဘရန်ဒီပလင်းကိုဖိဖိထံယူလာသည်မင်းညကဖိဖိမူးခဲ့သည့်အတွက်ဖျားကိုပင်ကျေးဇူးတင်ရအောင်မည်ရပ်ပတလာကမူမိတို့ပင်ပြောမည်မသိတွေ့တဲ့ငယ်ချင်းတွေကိုလည်းแชร์ပြပါအောင်လို့မြစ်တရရခံပါတယ်เนาะကျေးဇူးတင်ပါတယ်